တမွေးဝမ်းကြောင်းပညာရေးဆိုတာကဒုတိယဒန်းစာပညာရေးဖြစ်သတ်မှတ်လို့မရပဲပထမဒန်းစာပညာရေးဖြစ်သတ်မှတ်ရမှာဖြစ်တယ်လို့နိုင်ငံတော်ရဲ့တိုင်ပင်ခံပုဂ္ဂိုလ်ဒေါင်ဆန်းစုကြည်ကသုံးသပ်ပြောဆိုထားတာရှိပါတယ်။အခုကျမကလည်းဒီ Center for Vocational Training အတက်မွေးမှုအတက်ပညာသင်တန်းကျောင်းရှိမှာရောက်ရှိနေရဖြစ်ပါတယ်။ဒီ Center for Vocational Training မှာဆိုရင်တော့ဒါစီးပွားရေးအထောက်အကူပြုဘာသာရပ်တွေကိုသင်ကြားပေးနေတယ်လို့သိရပါတယ်။အဲ့တော့ Center for Vocational Training အတက်မွေးမှုအတက်ပညာသင်တန်းကျောင်းရဲ့အကြောင်းအရာဆုံးဆုံးလင်းလင်းကိုသိရအောင်လို့သင်တန်းကျောင်းရဲ့ CEO နဲ့အခုပဲတွေ့ဆုံမေးမြန်းတော့မှာဖြစ်ပါတယ်။အရင်ဆုံးဆရာမမိတ်ဆက်ပေးပါအောင်ဆရာမနာမည်နဲ့ဆရာမဒီကျောင်းမှာတာဝန်ယူထားတဲ့အပိုင်းလေးတွေပေါ့ဆရာမနာမည်ကဒေါက်ခင်းမြတ်စန္ဒာပါဒီ CVT မြန်မာတော့မြန်မာမှာတော့ CEO အနေနဲ့တာဝန်ယူထားပါတယ်ဟုတ်ကဲ့ဒီ Center for Vocational Training ကျောင်းရဲ့ပေါ့နော်တမိုင်းကျောင်းလေးရှင်းပြပေးပါလားဆရာမဟုတ်ကဲ့ Center for Vocational Training ကမြန်မာနိုင်ငံမှာ2002ခုနှစ်ကစပြီးတော့တည်ထောင်ခဲ့ပါတယ်အခုဆိုရင်တော့ session နဲ့ရှိသွားပါပြီတည်ထောင်ခဲ့တဲ့လူမျိုးကတော့ Swiss လူမျိုး Mr. Max Owey ပေါ့နော်စာတုံးကတော့one class ပေါ့ one class နဲ့စခဲ့တာဖြစ်ပါတယ်ရွေချက်ကတော့မြန်မာနိုင်ငံမှာရှိရဲ့လူငယ်လူရွယ်လေးပေါ့နော်ဆွစ်ဇာလန်နိုင်ငံမှာရှိရဲ့လူငယ်တွေအတိုင်းပဲတကယ်အစင်းမြင့်တဲ့သမွေးပညာတွေကိုတည်ယူခွင့်ရရှိအောင်လို့အတွက်သူကစပြီးတည်ထောင်ပေးခဲ့တာဖြစ်ပါတယ်ဟုတ်ကဲ့ဒီလူငယ်တွေအတွက်ပေါ့နော်အဓိကထားပြီးရွယ်ပြီးလှူဆောင်ထားတဲ့ဒီအတက်မွေးမှုအတက်ပညာသင်တန်းအကြောင်းမှာဆိုရင်ဘလို့ပညာရည်မျိုးတွေကိုတည်ယူလို့ရနိုင်မလဲရှင်းဆက်မှာအဲ့ဒီအချိန်စတည်ထောင်တုန်းကတော့ဟို one class နဲ့ပဲဘာသာရပ်တစ်ခုလေးစခဲ့ပေါ့နော်ဒါပေမဲ့2008ခုနှစ်မှာတော့ဘာသာရပ်5မျိုးအထိထည့်တိုးချဲ့နိုင်ခဲ့တယ်အဲ2008ခုနှစ်မှာပဲအဲ့ Mr. Max Owey ဆိုတဲ့ကန်ဆာနဲ့ဆုံးဖြတ်သွားတယ်အဲ့အတွက်ကြောင့်မလို့ဆွစ်ဇာလန်မှာရှိတဲ့သူ့အိမ်လေးကိုရောင်းပြီးတော့Swiss Support Association ဆိုပြီးဟိုဘက်မှာသူ့ရဲ့တင်ငွေချင်းတွေကထောင်လိုက်တယ်ပေါ့နော်အဲ့ရနေမှ funding ကိုပြည့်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 ချင်းပေါ့ပေးနေရပေါ့ဒီကိုရိုင်လေးဟိုမှာမီလီယံနာမဟုတ်တဲ့အတွက်ကြောင့်မလို့နောက်ပိုင်းမှာအခက်ခဲရှိရဲဒါမှမဟုတ်သူတင်ငွေချင်းတွေဝိုင်းပြီးတော့အခုချိန်ထိ support လုပ်လာရပေါ့ဆိုတော့2008မှာအားလုံးဘာသာရေး5မျိုးဖြစ်သွားပြီအဲ့ဒီနှစ်မှာပဲတပြိုင်နက်နောက်ထပ်ကလေးတွေအတွက်ဖွင့်တဲ့ pre vocational orientation program ပေါ့ကျောင်းတစ်ကျောင်းဒီကျောင်းကတော့ဟိုလုပ်လုပ်ငန်းခွင်နဲ့ပေါင်းဆက်ပြီးတော့တင်ရတဲ့ apprenticeship ကျောင်းမျိုးပေါ့အဲ့မတိုင်ခင်တက်ရတဲ့အကျိုးကျောင်းပေါ့အဲ့ကျောင်းတစ်ကျောင်းလည်းတည်ထောင်နိုင်ခဲ့ရတယ်ပေါ့နော်ဆိုတော့ဘာသာရပ်5မျိုးကိုပြန်ပြောမယ်ဆိုရင်တော့စီးပွားရေးအစီအမံခန့်ခွဲမှုသင်တန်းနောက်ပြီးတော့ resit နဲ့ပတ်သက်တဲ့တွေ့တမ်းမှုနော်အတတ်ပညာသင်တန်းPLC control အထိသင်တယ်ပေါ့နော် motor control အထိသင်ပါတယ်နောက်ပြီးတော့ metal technician လို့ခေါ်တဲ့တတ်ထုပစ္စည်းထုတ်လုပ်မှုသင်တယ်အဲ့မှာဆို machinist တွေ machine operator တို့နောက်ပြီးတော့ welding တို့အဲ့ဒါကိုသင်ပါတယ်နောက်ပြီးတော့ hospitality ပေါ့နော် hospitality professional လို့ခေါ်တယ်အဲ့ဒီမှာကျတော့ hospitality ရဲ့ပိုင်းမှာ hotel focus ကိုလုပ်ထားရပေါ့နော်အဲ hotel ပိုင်းမှာဖြစ်တဲ့ key area league ပေါ့ front office ရဲ့ and housekeeping ဆိုတဲ့အခန်းဆောင်ထိန်းသိမ်းခြင်းနောက်ပြီးတော့ F&B service လို့ခေါ်တဲ့ air ward ပြည်သူဆိုင်ရာပေါ့နော်နောက်ပြီးတော့ production ပေါ့ kitchen ပိုင်းပေါ့နော်အစားအသောက်ပြည်ပြင်းတဲ့ပိုင်းပေါ့ဆိုတော့အဲ့လေးခုလုံးပါတယ်ဆိုတော့နောက်တစ်ခုကကျတော့ဘာဖြစ်မလဲဆိုတော့cabinet making ပေါ့အခုတော့ furniture technician လို့နာမည်ပြောင်းထားတယ်သူကတော့ pre-book ကထုတ်လုပ်မှုတက်ပညာသင်တန်းပေါ့အားလုံးအဲ့၅ခုတင်ပါတယ်ဟုတ်ဆရာမတို့ဒီ2002ခုနှစ်မှာစတော့ one class တင်တယ်ဆိုတာကတော့အဲ့တုန်းကဘယ်ဘာသာရပ်ကိုသင်ပေးခဲ့တာလဲအဲ့တုန်းကတော့ furniture making ပေါ့နော်pre-book ကတက်ပညာနဲ့တက် class တက်စားခဲ့တာပါအခုဆိုတော့ဒီနှစ်မှာ class ပေါင်း20ကျော်ပေါ့နော် class ပေါင်း20ကျော်ကိုဟိုဟိုပါပေါ့short course တင်တာရှိရယ် long course တင်တာရှိရယ်အခု concept ကတော့နှစ်နှစ်ကျော်သွားတဲ့ concept ပေါ့ပထမတစ်ပိုင်းကိုကြာတော့အလုံးမရှိရဲ့အခုမှ fresh ပေါ့နော်အလုံးကအလုံးမရှိသေးဘူးအလုံးရှာနေရယ်လုပ်ငန်းခွင်အတွက် skills တွေ knowledge တွေလိုရဲအဲ့အတွက်ကိုဖြည့်ဆည်းပေးတဲ့intensive introduction course for IIC look or IIC ကိုခုနပြောတဲ့ area 5ခုလုံးမှာပေါ့အဲ့ဒါကျသင်ပေးရယ်ပြီးသွားတဲ့အခါမှာသူလိုအပ်တဲ့ဟို knowledge တွေရသွားပြီ now skills လည်းရသွားပြီဘာကြောင့်လဲဆို practical ပါသင်တဲ့အတွက် skills ပါရတယ် even the business administrator မှာတော့ general practical ထည့်ပေးရယ်နော်ဆိုတော့အဲ့ဒါပြီးသွားတဲ့အခါမှာခဏနားပေါ့နော်ခဏနားပြီးတော့နှစ်ပတ်လောက်ပေါ့နော်နားပြရနဲ့နောက်တစ်ဆင့်ကကြတော့လုပ်ငန်းခွင်နဲ့တမွေးပညာပေါင်းဆက်သင်ကြားခြင်းပေါ့အဲ့ဒါပထမနှစ်တည်းရတယ်ပထမနှစ်မှာဆယ်လာကြတယ်ဟိုနှစ်လမ်းသွားပညာရေးစနစ်ကိုဖော်ဆောင်တာလေ dual system ဆိုတော့သူတို့ဟိုကုမ္ပဏီတွေမှာလမ်းလုပ်တယ်အကြောင်းမှာလမ်းလုပ်တယ်ပေါ့ classroom learning နဲ့workplace based learning ပေါ့အ
ลูตัวเลยนับแต่ดุติยานี่ยาวตัวเลยขามาลงเงินคุณเนตมุ่ยปีนี้บ้างเสร็จแต่งานดุติยานี่ไอ้ดุติยานี่ก็จะรอเส้นหลังเจ้าเด็กเนี่ยอะไรทุนนี้ดูสวาเป็นจะปรากฏเยอะจะยาบาร์เลยไอ้ตรงคู่ปีตัวยันเนาะซีวิติกาติมาพิวเร proficiency certificates ปอนะที่ผมสาวจามีนับพิวซีวิติเนี่ยหัวมา technically support ปีนี้เนี่ยสุดสัปดาห์งานมาชีเต็มเพื่อซีเอชีฉะนั้นงานยูเต็มเนี่ยฉะนั้นงานยูลงมาเต็มเพื่องานคุ้มชีเอ๋ปอหัวกับ professional association เนี่ยพาลูกปีอะไรสระเพ่งจังปีอ่ะมอนิเตอร์ลูกปีอ่ะซัพพอร์ตลูกปีอ่ะป่ะ so ไอ้อ่ะ association เนี่ยตัวก็เทคนิคซัพพอร์ตปีบาร์เลย so ลูกมีกูเนี่ยเซมาเลเซียตัวก็การทัพปีซีมาเลเซียโฮเทลมาเลเซียคุณอาพี่เอาเรฟันดิชามาเลเซีย so งาคุชีบาร์เลยโอเคสยามารว่าดีกว่าอาพี่เอ็นดีลุงเอริโกดีกว่าตากะทาร์เรสโรลีดีแต่ฉันเนี่ยลุงเอริอ่ะเป็นลูลุงเอริพิมเล่ปอนอดีแต่ก็ตัวเวนันเอามีบิดาเนี่ยแต่ลูยานายมลาเป็นลูปงเซมิโอเนี่ยเวมิสยามารุจาวมาเวมิโรแต่คนยานายมเล่ใช่ဒီမှာရှိတဲ့လူငယ်လူရွယ်မစို့ပေါ့အသက်အရွယ်ရတော့ခုနပြောတဲ့18နှစ်28နှစ်ပေါ့เนาะအဲ့ရနေစပြီးတော့လက်ခံတယ်အတန်းပညာအပြင်ရတော့စေတန်းအောင်မာတို့စေတန်းချာမာတို့အဲ့လိုမျိုးတွေရောသတ်မှတ်ထားတာမရှိဘူးဘာကြောင့်လဲဆိုညီမနိုင်ငံလူအချက်ကိုဖြည့်စည်းရဲ့ ING ကိုဖြစ်တွေ့ကြလူအချက်ကလည်းလူငယ်တွေရဲ့မှာဟို10ယောက်ဖြစ်ရင်စေတန်းက3ယောက်လောက်ပဲအောင်တာလीဆိုတော့ဂျန်တဲ့အလူတွေအတွက်က choice ကမရှိတဲ့လောက်ရှိတယ်အဲ့တော့အဲ့အရာတွေကိုလည်း gap ကိုဖြည့်ပြီးတဲ့ရွေးချက်လည်းပါတယ်အဲ့အတွက်ကြောင့်မလို့ education ကိုအလားမသတ်မှတ်ထားဘူးဒါပေမဲ့ entry test တော့ဖြည့်ရတယ်ဟောဒီမှာသင်တဲ့ subject တွေက bilingual ပေါ့နော် bilingual subject တွေဖြစ်တယ်ညီမနဲ့အင်္ဂလိပ်လိုသင်ရတာဖြစ်တဲ့အတွက်တချို့တွေနေမလိုက်နိုင်ပါဆိုရတဲ့အတွက်ကြောင့်မလို့ entry test ကိုတော့ဖြေရတာရှိရဲ့ entry test ဖြေတဲ့နေရာမှာလည်း English ကိုအားနည်းလို့ဆိုကြံခဲ့တာမျိုးအဲ့ဒါမျိုးလည်းကျွန်တော်ကမဖြစ်စေချင်ဘူးအဲ့တော့အဲ့ဒါလေးကိုတော့လိုအပ်တဲ့လောက်ထည့်ပြရရှိရဲ့ဒါပေမဲ့အဓိက priority လူစားပေးတာကတော့သူတို့ရဲ့ talent ပေါ့နော်သူတို့ဒီပေါ်မှာဘယ်လောက်ထိ passion ရှိလဲဒီပေါ်မှာဒါနဲ့တကယ်အသက်မွေးဝမ်းကြောင်းပြုချင်တာလားဆိုတော့ဒါကိုမစားပေးပြီးတော့ရွေးချယ်တယ်ပြီးတော့အသက်ပေါ့ဟုတ်အာဒီဆရာမဒီတက်ချင်တဲ့ចောင်းသားတွေအနေနဲ့ပေါ့เนาะဒီចောင်းစရိတ်ကရောဘယ်လိုများတတ်မှတ်ပေးထားလဲရှင် CVT က session နဲ့လည်းဖြစ်လာပြီကိုဘတာကိုဟို sustain လုပ်ဖို့အတွက်က strategy က2015လောက်ထဲအစိုးရထားတာပေါ့เนาะဆိုတော့အဲ့တိုင်းကိုဖြည်းဖြည်းချင်းတွားနေတဲ့အခါမှာ sustain လုပ်ဖို့ဆိုရင်ညမှာ financial sustainability ကအရေးကြီးရေပေါ့เนาะအဲ့အတွက်ကြောင့်မလို့ဟိုဖြည်းဖြည်းချင်းစပြီးတော့ contribution လက်ခံနေပေးချင်တဲ့ចောင်းသားတွေလည်းအများကြီးပေါ်လာတယ်ဆိုတော့ဒီနှစ်မှာတော့ကျွန်တော်ကခုနပြောတဲ့ programကိုအပိုင်းလေးပိုင်းထားတာပေါ့ပထမအောင်ဆုံး program ကိုတော့ကျွန်တော်ပတ်စံယူပါတယ်အပြီးတော့ဒီ program ပြီးသွားရင်ပြီးရင်နောက်ထပ်လုပ်ငန်းခွင်နဲ့တတ်မှုပညာပေါင်းစပ်သင်ကြားခြင်းပထမနှစ်မှာအထပ်ယူမယ်ဒုတိယနှစ်မှာအထပ်ယူမယ်အဲ့တော့ကျောင်းသားတွေလည်းဟိုဟာဖြစ်လို့ရအောင်ပေးလို့ရအောင်ပေးလို့အဆင်ပြေအောင်ပေါ့ကျွန်တော်ကဒီလို installment လေးနဲ့တော့သွားထားတယ်ပေါ့ဟုတ်ကဲ့အာဒီလက်ရှိမှာရောဆရာမတို့ကြောင်းမှာပေါ့နော်ကျောင်းသားဥယျာဉ်ဘယ်လောက်လောက်များရှိမလဲပေါ့အခုကိုဗစ်ကာလအတွင်းရောအဲဘယ်လိုသင်ကြားမှုပုံစံဘယ်လိုလေးတွေများဆရာမတို့သတ်မှတ်ထားလဲရှင်ဟုတ်ကဲ့ကျွန်တော်ကျောင်းမှာအားလုံးကျောင်းသားအရေအတွက်ဒီနှစ်မှာအာ489ယောက်ရှိပါတယ်489ယောက်ရှိရဲ့အဲ့ဒီအထက်မှာအမျိုးမျိုးပေါ့နော်ခုနပြောတဲ့ပထမနှစ်intensive course ကိုသင်တာရှိရဲ့နောက်ဒုတိယနှစ်တတိယနှစ်တက်နေတဲ့လူတွေလည်းရှိရဲ့နောက်ပြီးကျွန်တော်ဒီမှာအဲ့လို mainstream ပေါ့ mainstream လို့ခေါ်တာပေါ့အဲ့လိုမဟုတ်ဖ ೇನೆ industry ကနေမှသင်ပြီးပါဆိုပြီးသူတို့ဝန်ထမ်းတွေအတွက်ကိုတယောက်နှစ်ယောက်မဟုတ်ဖ ೇನೆ အုပ်စုလိုက်ပေါ့အဲ့လိုမျိုးသင်တန်းတွေကလည်းကျွန်တော်မှာ၃ခုလောက်ရှိတယ်ဆိုတော့အဲ့ဟာကျွန်တော်ကဆယ်လာသွားတယ်ပေါ့အခုဆိုတစ်နှစ်ဖြစ်သွားပြီဗာကိုဗစ်ကြောင့်လည်းနည်းနည်းနောက်ဆုတ်သွားတော့တစ်နှစ်ဖြစ်သွားဆိုတော့အဲ့လိုမျိုးတွေကကျွန်တော်မှာအပြင်ကနေပြီးတော့industry ကတောင်းဆိုလို့တော့ရတဲ့ဟာလေးလည်းရှိရပေါ့ဆိုတော့အဲ့ဒါလေးအကုန်လုံးပေါင်းတော့ခုနပြောတဲ့ငါအန်ဒီပါလောက်ရှိပါတယ်။ဒီဆရာမတို့ကျောင်းမှာတက်ပြီးပြီဆိုရင်ပေါ့နော်ဒီကျောင်းသားကျောင်းသူတွေအနေနဲ့လုပ်ငန်းခွင်ဝင်တဲ့အခါဘယ်လောက်ထိများအကျိုးရှိရှိအသုံးချနိုင်မလဲရှင့်။ဘယ်လောက်ရှိအထိအကျိုးရှိအသုံးချနိုင်မလဲဆိုတော့ရာနှုန်းပြည့်လို့ပြောလို့ရတယ်ပေါ့။ဟောဆိုတော့ကျတို့ဒီသင်ကန်းစာတွေ curriculum တွေကဆွစ်ဇာလန်က standard တိုင်းလုပ်တယ်။သူတို့ရဲ့ကျော်ယူကိုအခြေခံထားတယ်ဆိုပေမဲ့ဒီနိုင်ငံရဲ့လို့အချက်နဲ့အညီပြန်ပြီးတော့ develop ထားတာဖြစ်တယ်။နောက်ပြီးတော့နှစ်တိုင်းနှစ်တိုင်းမှာဒီဂျေရုနဲ့အလုပ်လုပ်နေတဲ့ company တွေနဲ့ဂျေရုနဲ့က contact ကမပြတ်ဘူးလေ။အခါမှာသူတို့ဆီက feedback တွေလည်းရှိတယ်။ဒါကြီးကတော့မတင်ပါနဲ့တော့ market မှာဒီဥစ္စာကမလိုတော့ဘူး။ဒီအစ်တစ်ကိုပြန်တင်ပါဒါမျိုးလေးရှိတယ်။ဆိုတော့အခါမှာအဲ့ဒါလေးကတော့အမြဲတမ်း jewel သွားနေတော့လေ။ဟိုကျောင်းသားတွေအတွက်အရန်ကြိုးရှိတယ်။ဟိုအကုန်လုံးတစ်နှစ်ပတ်လုံးစာရီးတင်မိရာရီးမိ
ลงงานคนนี้จะมาแค่แค่รีบมาหกเพนเนี่ยตัวแต่หลานเลยเนี่ยลืมเลยสรจะเชิงเนี่ยมาไปตัวน้ำเลยได้เสียรีบยังมีมาละแล้วก็มีมาเชื่อตัวลูจีรีบยังมีมาละตามยูริชีนัดพวกเราที่จูชิอังลุงทาเลยส่วนยังจะรู้อยู่ทุกเด็กกลุ่มนี้มาแต่ช่วยเลยไอชาทานาสราชีชุกุมนี่เนี่ยติลิไอชายลูกชิวแอดมิงานเนี่ยจีจัดตามยูริชีไอรอไอลูกกลุ่มนี้เว็บพิเศษคุณอาจจะจีเว็บพิเศษresponsible person บ่เนาะ HR เนี่ยปฏิบัติตามอยู่ responsible person ကို train လုပ်တဲ့ program ကျွန်တော်မှာရှိ Coral in company trainer လို့ခေါ်တယ် ICT training အဲ့ဒါ2013နေ့ကစခဲ့တာဆိုတော့အဲ့ training ကိုဒီလူတွေကို training ပေးရပေါ့ပေးတဲ့အခါမှာဟိုသူတို့ဝန်ထမ်းတွေကို capacity development ဘယ်လိုလုပ်မလဲဘယ်လို handle လုပ်မလဲ issue တွေတက်လာရင်ဘယ်လိုဖြေရှင်းမလဲဆိုတော့ကောင်းကောင်းကင်တွယ်နေအောင်လုပ်ပြီးအဲ့အထဲမှာကိုယ့်ရဲ့คุณน่ะပြောတယ်จ้องตาอีกแล้วป่ะสรุปคาจ้ะတော့ဒီလူတွေကိုจ้องตาတွေပြန်မြင်လို့ရတယ်တခုခုဆိုလို့ရှင်น้ําလဲနိပြန်မြင်လို့ရတယ်ဆိုအဲ့လိုမျိုး system တခုလည်းရှိတယ်ပေါ့ဆ iam ရဲ့ထင်မြင်သုံးသက်ချက်လေးကိုမေးချင်တာပေါ့เนาะဒီမြန်မာနိုင်ငံကလူငယ်တွေအနေနဲ့အခုတချို့တွေကจ้องတက်တဲ့အခါမှာဟိုရတဲ့ပွဲเนี่ยလုပ်ငန်းဝင်ဝင်တဲ့အခါမှာထပ်တူမညီရတွေရှိတယ်လေအဲ့တော့ဒါကိုဆ iam ဘယ်လိုထင်မြင်သုံးသက်မိလဲဒါဟာဘာတွေလိုအပ်ချက်ရှိနေလဲလို့ဆ iam မြင်မိလဲရှင်တခုကတော့အကုန်လုံးတွဲပြီးအလုံးလုံးနိုင်တဲ့အနေအထားပေါ့နော်အဲ့ဒီမှာအဲ့ stage ကအောင်မြင်မဖြစ်သေးတာပေါ့ဒီနိုင်ငံမှာဘာပဲဖြစ်ဖြစ်လုပ်ရင် PPP လို့ကျွန်တော်ခေါ်တယ် Public Private Partnership နော်ပုဂ္ဂလိကရောတပ္ပကအစိုးရရောကျွန်တော်ဆိုတော့အစိုးရမဟုတ်တော့ပုဂ္ဂလိကလို့လည်းပြောလို့ရတယ်ပေါ့နော်ဒါမျိုးတွေနဲ့ပူးပေါင်းလုပ်ရမယ့်အခါမှာသူ့ကဏ္ဍနဲ့သူ့သူ့တာဝန်ကိုကျေပြီးတော့တယောက်နဲ့တယောက် service ပေးနေရင်းလို့ယူဆပြီးတော့ authoritarian authoritarian တယောက်ပေါ့ဒီဘက်က service provider နဲ့ service provider ဒီလိုမျိုးလေးတွေတာဝန်ချက်တင်နေလို့မျိုးဆိုရင်တော့ဖြစ်တာပေါ့ဒါပေမဲ့ PPP ကမအောင်ဘူးပေါ့နော်ဆိုတဲ့အခါမှာဘယ်ဘန်းကိုပဲကြီးနော် private bank ကိုလည်းကြီးတော့ရုံးကန်နေရတယ်အစိုးရဘက်မှာလည်းဘာလို့ဆိုတော့ဒီဘက်ကဆိုတော့ဘက်မှာလည်းရုံးကန်ရတယ် private ဘက်ကတိတ်မပါလာလို့ private ကလည်းအကုန်ရုံးကန်နေရတယ်ဒီဘက်က public ကဆိုရဘက်ကအထောက်ပံ့မှုအားနေလို့အားနေချက်တရှိလို့ဆိုတော့အဲ့လိုဖြစ်နေရတဲ့အတွက်ကြောင့်မလို့ဟိုလောက်ကင်ခွန်လန်းဆိုလဲတိုင်းပြည်ရဲ့စီးပွားရေးပေါ့နော်အဲ economic point of view ကြည့်မယ်ဆိုရင်ကိုယ်နိုင်ငံရဲ့စီးပွားရေးနော် service sector industry sector agriculture sector ကျတော့ agriculture တိုင်းပြည်လို့ပြောပေမဲ့ agriculture ကိုလည်းကြည့်လိုက်အောင်ဆိုတော့အခါမှာ big sector မှဟိုဒီလောက်ကြီးဟိုဖွံ့ဖြိုးနေရမှာဟုတ်ဆိုတော့တိုင်းပြည်ရဲ့စီးပွားရေးရမှာဖွံ့ဖြိုးတဲ့အတွက်ကြောင့်မလို့လဲအာအဲ့ဒီအိမ်မှာဆင်းရဲပေါ့နော်ဆင်းရဲပညာဦးစားပေးရလဲစာဝန်တွေရေးမှာနော်ပညာရေးဆိုတာဟိုအရေးကြီးရမှန်းသိပြင်မဲ့ဒါကို first priority မတင်နိုင်တာဒီနိုင်ငံမှာအများကြီးပေါ့နော်ဆိုတော့ပြောမယ်ဆိုရင်တော့ဒီပေါ်လေးမှာအခုလိုမျိုး ING ရေပေါ့ဒီနိုင်ငံကိုကူညီပေးနေတဲ့ ING ရေ welcome လုပ်တယ်လေဒီဘက် ING ရေစီးပြတ်ပြီးပြန်သွားတာမျိုးဖြစ်ရအောင်နော်တစ်ချောင်းဝင်နှစ်ချောင်းနှစ်ချောင်းဝင်သုံးချောင်းဖြစ်လာအောင်အစိုးရဘက်ကပံ့ပိုးနိုင်တာဆိုရင် policy ဘိုင်းနေเนาะဟိုဖြေလျှော့တာတွေဘာတွေပေါ့เนาะဒါလွဲကူအောင်လုပ်တာတွေဒါမျိုးကြီးလုပ်ပေးမယ်အဲဆိုရင်အားလုံးကလူသားလွန်းတာနဲ့ဟိုလုံနိုင်ကန်နိုင်နေဆိုလို့ရှိရင်ဟိုဟိုဒီဥစ္စာတိုးတက်သွားဖို့ပဲရှိရနေတကယ်တော့အသက်မွေးဝမ်းကြောင်းပညာရေးဆိုတာအမေစုပြောသလိုပဲဒါပထမအတန်းစာပညာရေးဘာကြောင့်လဲဆိုတော့ကိုဘဝတသက်လုံးရက်တည်ရေးအတွက်နော်ကိုကြိုက်တဲ့ဝါသနာနော်ဝါသနာပေါ်မူတည်ပြီးကိုကြိုက်တဲ့ပညာကိုယူပြီးဒီပညာနဲ့တက်မှုဝမ်းကြောင်းွားတာလောက်ညံလို့စရာကောင်းတာမရှိဘူးနော်အဲ့တော့ဒီဟာနဲ့ပွဲရပြီးဒီဟာကြီးလုပ်နေရရင်အဆင်မပြေဘော့အချက်လေးငငင်ရအတမဝမ်းကြောင်းတင်ခဲ့တာအကယ်ဒမီပညာကြီးလက်ချက်ယူခဲ့ပါတယ်နော်တက္ကသိုလ်ပွဲရခဲ့ပါတယ်ပြီးသွားတဲ့အခါမှာဟိုကိုက hospitality ကိုသဘောကျတယ်ကြိုက်တော့ကိုကြိုက်တဲ့ hospitality subject မှာအချက်ပေါ်ရယူခဲ့တယ်ပေါ့နော်ဆိုရခါမှာအဲ့တုန်းကတော့တမူမန်ချောင်းလို့မသိခဲ့တာကိုကြိုက်တာဟောပဲကိုဒါပေမဲ့အခုချိန်ချင်းချက်ဒါနဲ့ပဲတမူမန်ချောင်းပြုတ်နေတာပေါ့နော်18နှစ်ဆက်ရှင်နဲ့ချက်အဲ့ hospitality မှာနေခဲ့တယ်အဲ့ရနေမှာ CV ကိုစာတိခဲ့တာတမူမန်ချောင်းကတော့တကယ်ကိုဘဝအာမခံချက်ပါပဲငငယ်ကအဖေတို့ပြောတဲ့ဆယ်နဲ့အာမထမင်းစားလက်မရမယ်ဘွေရမှဆိုတာ it's not true anymore nowadays ပေါ့နော်အခုချိန်ကတော့တမူမန်ချောင်းတစ်ခုရှိဖို့လိုတယ်ဘာမှဆယ်တန်းမအောင်ဘဲနဲ့အောင်မြင်သွားကြတဲ့ကလေးတွေကြောင့်အများကြီးပဲရှိအစားအုပ်တောင်ထုတ်ထားတယ်
โอเคว่าใช่ไหมกูรู้มีเจ้าเจ้าเนี่ยดีแต่ว่าเจ้าปีนี้ยังเจ้าตีชาชิมยาไปด้วยเจสุจะมาเลยใช่ไหมแกเจสุบ้างแต่มีรู้เลยนี่ดีลาบิโอมีแมนปีเดียด้วยมีรู้ดีมีดีอะไรมีอะไรรู้อ่ะเจดีในงานด้วยนี่จำอยู่เลยโอเคโอเคเจสุบ้าง